ုံသေးဘူးအလကားဆောင်ဟာအင်ဂျင်တော့ဒီယူပြီးမှမဟုတ်ပါဘူးမယူခင်တည်းကလည်းသူချက်လိုက်ကိုချက်လိုက်နဲ့လည်းအဲ့လိုအိမ်ငန်းလေးမှာနေတော့မှဆိုလို့ရှိရင်စားပြစ်ကြရတယ်နောက်ပြီးတော့ဟိုနိုင်ငံသားသွားတဲ့ကလည်းအဲ့လိုပဲအဲ့လိုပေါ့တယောက်တစ်မျိုးစီလေးလုပ်ပေးဖြစ်တယ်သူလည်းကိုချက်ပေးရဲကိုလည်းသူချက်ပေးရဲအဲ့တော့ဟိုဟင်းချက်တာကတော့တူတူကြကြတော့ကိုတို့နှစ်ယောက်ကြားထဲမှာအင်ဂျင်တို့နှစ်ယောက်ကြားထဲမှာဒီယူပြီးမှတော့မရှိဘူးပေါ့နော်အခုကကြတော့ပါလဲဆိုတော့အမေလည်းရှိနေတဲ့အတွက်ကြောင့်မို့လို့ကိုကအမေလည်းလှုပ်တယ်အဲအဲ့လိုမျိုးပေါ့ကိုဟာနေကိုကြတော့လေကိုတိုင်းလည်းတခါတလေလှုပ်တယ်သူလည်းချက်တယ်အဲ့လိုတယောက်တစ်လှည့်စီတော့ချက်ဖြစ်နေတာပေါ့ကိုကြီးကကြီးပဲအဲ့လိုဟိုဘယ်လိုပြောမလဲအရင်ကြီးစီစဉ်ပေးပြီးတော့လှုပ်ပေးနေတာမျိုးတော့မရှိဘူးအင်ဂျင်ကဟိုအင်အောင်ချင်းမတယောက်ရဲ့ flight ကိုတခြားရောက်နေတယ်ဒါမှမဟုတ်အင်ဂျင်အဲ့လိုတော့ပြောလို့မရအောင်ကိုနည်းနည်းတော့တာဝန်ပို့လာရဲလို့ပြောလို့ရတယ်အင်အောင်ချင်းမတယောက်ရဲ့ live ကြီးကိုဝုံးဆိုပြီးတော့ရောက်သွားမဲ့အချိန်ကတော့ဟိုရောက်သွားရင်ဖြစ်လိမ့်မယ်ထင်တယ်သူ့နောက်ကိုလိုက်သွားရင်ပေါ့နော်ဒီမှာကြတော့ကွာကို့နောက်မှာကို့ရဲ့ life ကဟိုအနုပညာရှင်တယောက်ဖြစ်နေရဲ့အတွက်ကွာကို့နောက်မှာပံ့ပိုးပေးနေတဲ့လူတွေလည်းရှိနေသေးတယ်ဥပမာအမေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ဘသူမဆိုရှိနေသေးတဲ့အတွက်ကွာဟိုငကိုနေနေကြမှာမှသူတယောက်ကို့ဘွားထဲမှာပို့လာတယ်သူ့ရဲ့ကိစ္စဝိစ္စလေးတွေတော့ကို့အားလုံးလိုက်ပြီးတော့စီစဉ်ပေးရတဲ့လေးတွေပို့လာတယ်ဆိုတော့ဒါလေးတစ်ခုပဲကျန်တဲ့အင်တာဝန်ကြီးတစ်ခုလုံးကိုတော့အခုချိန်မှာပုံမှန်လေးလေးပြောရရင်မယူရသေးဘူး။ဘာလို့ဆိုတော့ဒါရီကရှေ့မှာမိဘတွေကရှိနေသေးတာ။ကို့အမေကလည်းအိမ်မှာရှိနေတဲ့အခါကျ။အဲသူ့ရဲ့နောက်ကိုဟိုဘန်ကောက်ကိုလိုက်သွားပြီဆိုတဲ့အချိန်ကြားလို့ရှိရင်တော့အရာအားလုံးကကို့ကောင်းပေါ်ကျလာလိမ့်မယ်လို့ထင်တယ်။မနက်စာအစားလို့မနက်စာနေ့လည်စာညစာဟလား။ဒါသူဘာဖြစ်သူရုံးပြန်တက်ရတော့မယ်။သူရုံးပြန်တက်ရတော့မယ်ဆိုကိုကဒါရီအကုန်စီစဉ်ပေးရမယ်။အဲ့ဒီအပြင် manage ကဘာလုပ်ရမလဲဆိုတော့ဒီမှာအလုပ်ရှိခဲ့ရင်ငါဘယ်လိုပြန်လုပ်မလဲဆိုတာပါ။ပေါင်းပြီးတော့ manage လုပ်ရမှာပေါ့နော်အဲ့တော့အရင်ကတော့ဟိုလိုကြောက်တာတော့မရှိပါဘူးဒါပေမဲ့ဟိုငကိုတွေကလည်းကိုကိုတိုင်းကလေကိုစိတ်တိုင်းကြအိမ်မှာအများနဲ့လှုပ်လာတာဆိုတော့ဟိုကိုလက်ကိုချင်းနဲ့လှုပ်လာပြီးသားလူဖြစ်တဲ့အတွက်အဲ့လိုမျိုးဟိုအိမ်တော်ရှင်မဘွားကြီးရောက်သွားလို့ငါလှုပ်နိုင်မှာမလားဆိုတော့စိတ်ပူပန်မှုတော့မရှိပါဘူးအဲ့တော့ဒီကြားမှာတင်ကြီးရှစ်လော်ရီကတော့ချင်းတက်တယ်လေဒီမှာဟုတ်တယ်ကိုဟုတ်အခု20 ဟုတ်တယ်အဲ့ပြောမင်းအခု28ရက်နေ့ကိုညမဂျူးခ်စ်မှာနောက်ထပ်ချင်းတက်တဲ့ပုံထပ်တင်ပါမယ်တေးကတော့ကိုသားကြီးပေါ့နော်ရှင်းလေးရနာမည်ကနှမျောတယ်လို့အမည်ရတယ်အဲ့လိုအသေးခွဲချင်းလေးပေါ့ဒါပေမဲ့အဲ့လိုအခုဟိုအရှိရထွက်ခဲ့တဲ့ကိုဝေးလာချင်းလိုမျိုးအခုစိတ်ပုံစံမဟုတ်တော့ဘူးဒါကြောင့်ဒီဘက် program နဲ့တီးထားတဲ့ပုံစံမျိုးဖြစ်သွားပြီးဒီဘက်ခစ်ပုံစံနည်းနည်းလေးရောက်သွားပြီပေါ့အဲ့လိုမျိုးလေးဟုတ်အခု28ရက်နေ့ Jukes မှာ exclusive တင်မှာပေါ့နော်ဟုတ်ခုနောက်ပိုင်းကျတော့ဟုတ်တယ်ဟုတ်တယ်ပုံစံကဒီလိုကြောင်းမှာတော့ဟုတ်တယ်ခက်ခဲရှိသေးလားအော်ဘယ်လိုရှိလဲဆိုတော့အခုလောလောဆယ်တော့ဟိုတခြားအခက်ခဲတော့မရှိပါဘူးအခုအဲ့လိုမျိုးလေးတွေလှုပ်ချင်ကြတာonline live တွေလုပ်ချင်တဲ့ဟို product တွေရှိနေတဲ့အတွက်ကြောင့်မို့လို့လာကန်းလန်းတော့လုပ်ပေးဖြစ်တယ်ဟိုတလောဆိုလဲအဲရှစ်လွတ်ခေါဆွဲနဲ့လုပ်တယ်နောက်ပြီးတော့အခါကျတော့အခုဒီ Jukes ကဆိုလဲ Wall Music Day ဆိုပြီးတော့လုပ်တဲ့အခါကျတော့အဲ့ဒါလေးလည်းလုပ်ပေးဖြစ်တယ်နောက်ပြီးတော့အခုထပ်ရှိသေးရထပ်လာပြီးတော့မေးထားရရှိရနောက်ပြီးတော့ Tee နဲ့ Tee application နဲ့ internet ပူးပေါင်းပြီးတော့တခါ live လေးလုပ်ဖို့လည်းတခါရှိသေးတယ်ဆိုတော့ကြားထဲမှာအခက်ခဲတော့ဘာမှမရှိဘူးဒါပေမဲ့ online live တွေသွားနေပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုပြဿနာပါရှိလဲဆိုဥမာပွဲတစ်ပွဲလုပ်ရင်အချစ်တော်ဒီသချင်းတစ်ပုတ်ကိုပဲပွဲတိုင်းပွဲတိုင်းပွဲတိုင်းမှာစိုးစားလို့ရတယ်။ဘာလို့ဆိုတော့လာကြည့်ရဲ့နေရာမတူကြလို့ဆိုတော့ online ကြတော့ဒီ platform ကနေပဲအချစ်ကို follow လုပ်ထားတဲ့လူဟလာဟို၅သိန်းရှိရင်အဲ့၅သိန်းကအဲ့၅သိန်းလုံးကဒါကိုပဲမြင်နေရမှာဒီ live ကိုအဲ့တော့အချစ်တော်ဟိုသချင်းနေမတူအောင်လို့စဉ်းစားလာပြီ live ဟို online live ကြတော့အဲ့ဒါလေးတစ်ခုတော့ကြွားသွားတယ်။ဆိုတော့ဟိုတကယ်ပွဲတွေကြတော့မန္တလေးကပြိဿနဲ့ရန်ကုန်ကပြိဿနဲ့ဆိုတော့ဒီသချင်းတစ်ပုတ်ကိုပဲဟာပြိဿတည်းကဟိုပတ်ဆိုနေလဲပြဿနာမရှိဘူးပေါ့နော်အဲ့နေရာအဲ့အဲ့လေးတစ်ခုတော့အခက်ခဲတော့ရှိရပါဟုတ်အခက်ခဲတော့မဟုတ်ကို့အတွက် challenge ပဲဖြစ်တာပေါ့မညီမဆိုရင် chance စီလဲပို့ရတယ် challenge ပဲပို့ဖြစ်တယ်ဥမာကိုဆိုလေးဆိုတာမရှိတော့တဲ့သချင်းတွေကိုမဆိုပြတဲ့သချင်းလေးတွေပြန်ပြီးတော့ထုတ်ဆိုပြစ်လာတယ်အဲအဲ့လိုမျိုးလေးပေါ့ဟုတ်ဒီကလာဒီမှာငါပြည်သက်တွေအတွက်အခြားပြည်သက်ပြီးတော့ပြည်သက်ချင်းတင်နေတဲ့ online ဆင်လာအောင်ပွဲရည်လက်ရှိပြည်သက်တွေပြည်သက်တွေဘာရီရှိအောင်မလဲဆိုတော့အခုဟိုလောလောဆယ်မှာဒီဂျူနီယာနဲ့ဖြည့်ကြမလို့တဲ့အမေတချင်းလေးလည်းပြီးွားလို့ရှင်ပြည်သက်တွေအတွက်ကို online ပေါ်မှာတင်ပေးနိုင်အောင်လည်းဆက်ပြီးတော့လုပ်သွားမယ်။နောက်ပြီးတော့ဒီဂျားထဲမှာလည်းအခုတချင်းလေးတွေကိုအင်ချာလေးအစ်စ်ကလေးတွေကိုတစ်လတစ်ပုံလောက်ထွက်သွားမယ်လို့စဉ်းစားထားတယ်။အဲ့ကြောင့်မို့လို့ဟိုတစ်လတစ်ပုံနီးပါပေါ့။အခုတော့ဟာလာမေရဲ့ဂျူနီယာဟာလာဒီဂျူလိုင်ရဲ့အတွက်ကိုသုံးပုတ်ပေါ့အဲ့လိုကြီးရထားပါလာကုန်ငန်းကြီးလေးတွေမှာအင်းချက်ထုတ်ထုတ်ပေးပြတယ်အဲ့လိုမျိုးလေးဆိုတော့အခုဒီလာကုန်ငန်းကြီး28ရက်နေ့မှာထုတ်တဲ့အချိန်ကဇူလိုင်အတွက်ရည်ရွယ်ပြီးတော့ထုတ်ပေးရပါအဲ့လိုမျိုးလေးတော့လုတ်သွားမှာပါဟာ